Hello, ladies and gentlemen, gang soka. My name is Wine for Color again from 72color.org. Piping, piping string you piping load that lila on me. Piping load that reverse string and you are related to that. Piping load below, right reverse string and you take it out, respond and you lamp over that load. In the other margin, you are reverse string and you did out, right reverse string and you eat it. Tale yare, piping load below. Reverse string เนี่ย data ကို right reverse string เนี่ยကိုကြီးထည့်လိုက်ရတယ်။ piping လောက်တာကအတကုံပုံမြန်တယ်ပေါ့ဗျာနော်ပုံမှန် reverse string ကနေ right reverse string เนี่ยကို custom writing လောက်တာထက်စာရင် piping လောက်ပြီး right လောက်တာကပုံပြီးမြန်တယ်ပေါ့ piping လောက်ချင်းကကျွန်တော်တို့ဘာလို့လဲဆိုတော့ down to the string string ကိုကျွန်တော်တို့က customer စီ ကိုတိုက်ရကျွန်တော်တို့က piping လောက်ပြီးလမ်းပို့တာပြီးတော့သူ့မှာကျွန်တော်ကဟိုဘယ်လိုလဲ ပုံမှန် reverse string လို့ဟိုဘယ်လိုလဲ တော်တော်ဒီမငြိမ်နေတာတို့ဘာလို့ပြဿနာမျိုးလုံးဝမရှိဘူးလीเนาะ ဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့တရားဘယ်လိုတိဆောက်မလဲဆိုတော့ reverse string တစ်ခုဖန်တီးမယ်ရှေ့ရတင်ခန်းသားတွေရလို့ပဲပြီးရင်ရလာတဲ့ ต้องปิ้วพี่รอไพเปิ้ลลงมั้ยเบเดโหละไรท์เดเวสสตริงเนี่ยဆိုပြီးတော့ကျွန်တော်ကချန့်ကလေးပါတွေကိုစိတ်ဝင်စားတော့ဘူးรีเดเวสสตริงเนี่ยဒေတာကိုไรท์เดเวสสตริงเนี่ยကိုဒါရိုက်ไพเปิ้ลလုပ်လိုက်မှာเนาะအဲ့တော့တင်ခန်းတာတင်ခန်းတာကတော့လွယ်လွယ်လေးပဲပြတာမယ်ไพတစ်ခုတည်းကိုပဲကျွန်တော်ကအခုအထူးပြုတ်တင်သွားမှာဒီတင်ခန်းတာမှာမိတ်ဆွေတို့ကိုကျွန်တော်ကဖိုင်ရေးတာပဲတင်နိုင်အောင်မယ်ဆာ
ကကျွန်တော်တို့ကပုံမှန်အတိုင်းပဲ require ဆိုပြီးတော့ file system module ကိုယူထားမယ် require လောက်ထားမယ်ပြီးရင်ကျွန်တော်တို့က my iet read string တိဆောက်မယ်ဘယ်ကနေ read လုပ်မှာလဲ alpha store create read string ဆိုပြီးတော့ text cst.txt ရနေပြီးတော့ပါ encoding encoding မျိုးစား utf.h ဆိုပြီးတော့ encoding နော် utf8 encoding နဲ့အသုံးပြုမယ်ပြီးရင်ကျွန်တော်က my write windstr ဆိုပြီးတော့ alphas ကနေပြီးတော့ create write string ဆိုပြီးတော့ဒီတစ်ခေါက်ဘယ်တွေကိုရေးထည့်မလဲကျွန်တော်တို့က new.txt တွေဟုတ် new.txt ဒီမှာမရှိတော့ဘူးเนาะကျွန်တော်ဖြတ်ထားတယ်ဟုတ်ပြီနော်အဲ့ဒါကိုရေးထည့်မယ်ဒါပေမဲ့ဒီတစ်ခေါက်ကျွန်တော်ရေးတဲ့အခါကျရင်အစောကအတိုင်းပဲ my read string ကနေပြီးတော့ကျွန်တော်တို့က on မယ် data event ပေါ်လာကြည့်မယ်ပေါ်ရင်ကျွန်တော်က function တစ်ခုကိုခေါ်မယ်၎င်း callback function မှာကျွန်တော်တို့ဘာ data မှမယူလဲရတယ်เนาะအရင်တစ်ချက်ကသင်ခန်းစာမှာတော့ကျွန်တော်က callback function ကနေရလာတဲ့ CSUK chunk လေးတွေတစ်ခုစီကိုယူရတယ်เนาะဥပမာမယူလဲကျွန်တော်တို့ရပြီဘာလို့မှလဲဆိုတော့ကျွန်တော်ရှေ့ကသင်ခန်းစာပုံစံလေးအရင်ပြန်လုပ်လိုက်မယ်เนาะ CSUK chunk ဘယ်ကိုရေးမှလဲဆိုတော့ရလာတဲ့ chunk လေးတစ်ခုစီကို my write string dot ကျွန်တော်တို့ရှိမှတင်ခဲ့တဲ့အတိုင်းပဲ write method ကိုခေါ်ပြီး CSUK chunk CSUK chunk လေးတွေကိုရေးတယ်ဒါပိုက်ပေးမတုံသေးဘူးကျွန်တော်တို့ကเนาะပိုက်မတုံးလေးဘူးအခုကျွန်တော်မှာဆေးလိုက်ပဲဆေးပြီးတော့ကျွန်တော် no app ဆိုပြီး write လိုက်မယ်ပုံမှန်တိုင်းပဲအလုပ်လုပ်တယ်ကျွန်တော်တခုမှားနေတယ် write ဖြစ်ရမှာ wir ဖြစ်နေတယ်အဲ write เนาะ control s save save မယ်ပြီးရင်ကျွန်တော်လာပြီးတော့ clear screen လုပ်မယ် no app ဆိုပြီး write လိုက်မယ်ဒါဆိုရင်တော့ကျွန်တော် new.txt ကိုရတယ်ဒါပေမဲ့အခုကျွန်တော်တို့က python လုပ်ပြီးရေးကြည့်အောင်အဲ့တော့ new.txt ကိုတစ်ချက်ပြန်ဖြတ်မယ်ပိုက်ပင်းလုပ်မယ်ဆိုတော့ကျွန်တော်လွယ်လွယ်လေးပဲဘာအောင်ပိုက်လုပ်ပါလဲကျွန်တော်တို့ဒီ chunk တွေမယူလဲရအောင်เนาะခဏကြာမှကျွန်တော်ပြပေးမယ် my read string ကရလာတဲ့ data ကို pip pipe ပင်းလုပ်ပြီးဒါရိုက်ကျွန်တော်တို့က streaming လုပ်ပြမယ်ဘယ်တဲ့ကိုလဲ my write string နဲ့လို့ပြောလိုက်မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်မှ save မယ် save ပြီးတော့လာပြီး node node app ဆိုပြီး run ကြည့်လိုက်မယ်ဒါဆိုရင်မိတ်ဆွေတို့မှမြင်လာရမယ်ဘာလေးလဲ new.txt new.txt ဒီလုပ်ငန်းစဉ်ကအဆုံးကကျွန်တော်တို့ရေးခဲ့တဲ့ဘာလဲ my write string dot write ဆိုတာတက်အများကြီးပုံမြန်နေတယ်နော် my write string dot write ဆိုပြီးတော့ chunk လေးတစ်ခုစီရေးတာတက်အများကြီးပုံမြန်ပါတယ် chunk เนาะအဲ့တော့ဒါလေးကိုကျွန်တော် comment ခံရမယ်ဒီ chunk လေးကိုလည်းကျွန်တော်ဖြုတ်ထားမယ်ပြီးရင် tag new.txt ကိုတစ်ခေါက်ဖြတ်ပြီးတော့မိတ်ဆွေတို့လက်တွေ့ပြအောင်မယ် pipe လုပ်တဲ့ဒီကိုနော်pipe လောက်တာပေါ့နော် no app ဆိုပြီး run ဒါဆိုရင်လည်းမိတ်ဆွေတို့ကဒီမှာလာတစ်ချက်ကြည့်ကြည့် new.txt ကိုရလာလိမ့်မယ်ဟုတ်ပြီနော် okay ဒါကတော့ pipe လောက်တာပါဟိုပြပြီးတာနောက်ကြာရင်ကျွန်တော်တို့က database ကနေပြီးတော့ data တွေကိုဆွဲထုတ်လာမယ်ပြီးရင် server ကနေပြီးတော့ client ကိုသူ redirect string တွေအားလုံးကို pipe လောက်ပြီးတိုင်းရိုက်ပြန်ပို့ပေးမှာနော်အဲ့ကြာရင်ပို့ပြီးစိတ်ဝင်စားဖို့ကောင်းပါတယ်ဒီသင်ခန်းစာကတော့ဒီလောက်ပါပဲကျွန်တော်တို့ကျေးဇူးအများကြီးတင်ပါတယ် wifi code ပါ sanity code